အားလုံးပဲမင်္ဂလာပါကျွန်တော် KZ ပဲဖြစ်ပါတယ်ကျွန်တော်ဟိုတနေ့လောက်ခဲ့တဲ့ဗီဒီယိုထဲမှာ screen ဆိုတာ organization တွေပဲရတယ် professional player တွေက organization မရှိရင် screen ဆော့လို့မရဘူးဆိုပြီးတော့ပြောခဲ့ပါတယ်အဲ့ဒီအပိုင်းမှာကျွန်တော်နည်းနည်းလေးမှားသွားပါတယ်အဓိကတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာနဲ့ကျွန်တော်ပြောလိုက်တဲ့အကြောင်းအရာကနည်းနည်းလေးနားလည်မှုလွဲသွားတယ်ဆိုပါတော့ဗျာ so ဒီကနေ့ဗီဒီယိုလေးကတော့အဲ့ဒီအကြောင်းအရာရယ် professional player တွေ screen ဘယ်လိုဆော့လဲဆိုတာရယ်ပြီးတော့ comment ထဲမှာကျွန်တော်လူမေးများတယ်ရိုးရိုးတာမန် squad တစ်ခုအနေနဲ့မွန်တုံးစီကနေပြီးတော့ tournament room ကိုရောက်အောင်လို့ဘယ်လိုယူလို့ရလဲဆိုတော့သိရှင်တော့ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ရှုပေးကြပါprofessional player တွေ screen ဆော့တာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့စကားကိုပြန်ပြင်ရမယ်ဆိုရင် pro organization ဘက်က room ထောင်တယ်အဲ့ဒီ room ထဲကိုဆော့မဲ့ player တွေကို fight တယ်အခုလိုမျိုး tournament room invite ရမယ်ဆိုလို့ရှိရင်ကိုက professional player မှမဟုတ်ဘူးဘာကောင်ပဲဖြစ်ဖြစ်ဝင်ဆော့လို့ရတယ်အရင်ဆုံး screen ကို organization တွေဘယ်လိုဆော့လဲဆိုတာရှင်းပြပေးမယ် WeChat ထဲမှာ mobile legend ဘက်မှာ screen ဆိုပြီးတော့ group တွေရှိတယ် WeChat အပြင်တခြား Facebook တို့ Telegram တို့မှာmaybe ရှိကောင်းရှိနိုင်တယ်ကျွန်တော်အဲ့ဒါတော့သိချာမသိဘူး pro organization တွေကသတင်းနဲ့သတင်း screen ဆော့ကျင်လဲဆိုရင်အဲ့လို screen group တွေထဲမှာတွားပြီးတော့ချိန်ရတယ်ဥပမာ Falcon က RU နဲ့ screen ဆော့ကျင်တယ်ပဲထားအဲ့လို group တွေထဲမှာတွားပြီးတော့ Falcon ဘက်ကနေပြီးတော့ screen ဆော့မဲ့အချိန်ရဲ date ရဲအခြားဘာညာစွာကာလတိရမှာ information တွေတွားပြီးတော့ပေး RU က okay လဲဆိုရင် organization ဘက်က tournament room ထောင်ပြီးတော့တီးလို့ရပြီ professional organization တွေ screen ဆော့တဲ့အချိန်တော်တော်များများက indonesia time ပေါ်မူတည်တယ်။ဘာဖြစ်လို့လဲဆိုတော့အားလုံးပဲတည်တဲ့အတိုင်းပဲမွန်တုံးက indonesia မှာ market ကအကြီးဆုံးလေ။အဲ့တော့ indo time ပေါ် indo အချိန်ပေါ်မူတည်ပြီးတော့တခြားနိုင်ငံတော်တော်များများက screen လိုက်ဆော့ရတယ်။ဆိုတော့မွန်တုံးစီကနေပြီးတော့ official screen mode မရတဲ့ simi pro squad လေးရအောင်ဘယ်လိုလုပ်လဲ။အဲ့လိုရိုးရိုး simi pro squad လေးတွေကကျွန်တော်ခုနပြောတဲ့ organization အကြီးကြီးတွေနဲ့ screen ဆော့ကျင်တယ်။ RU နဲ့ screen တီးကျင်တယ်ဆိုရင်ဘလို့လောက်ပါလဲပေါ့သူတို့ဘက်ကနေစပြီးတော့အာဂျူတို့ကိုအဲ့လိုပဲဒိတ်ပါညာ information ပါညာနဲ့တွားချိန် group တွေထဲမှာအဲ့ဒီ group မှာအာဂျူကအဆင်ပြေဆိုရင်လက်ခံတယ်ဆိုရင်တီးလို့ရပြီဆော့တဲ့အခါကျရင်လည်းဘလို့တို့ simi pro squad လေးတွေက official screen mode ထောင်တာကိုမွန်တွန်းစီရနေပြီးတော့ယာထားတာမဟုတ်တဲ့အတွက်ကြောင့်မလို့အဲ့ဒီအာဂျူတို့လို organization ဘက်ကနေပြီးတော့ room ထောင်ပေးလိုက်မယ်အဲ့တော့ဘလို့တို့ leader ကို fight လိုက်မယ်အဲ့ဒီ leader ကနေတစ်ဆင့်ကိုယ့်အတင်းသားတွေကို fight မယ်အဲ့လိုမျိုးပေါ့တေချာတခုက Falcon တို့လို RU တို့လို AE တို့လို AI တို့လို Gfan တို့လို့စရဲပေါ့လေ organization အကြီးကြီးနဲ့ screen ဆော့မဲ့ squad ကအနေထားတခုရှိရမှာပေါ့ပြောချင်တာကတော့အတိုင်းနာတခုအထိနာမည်ရှိရဲ့ squad ဖြစ်ဖို့တော့လိုတယ်ဒါမှလည်း organization ဘက်ကလည်း screen ဆော့ဖို့လက်ခံပါလေဘယ်ဘယ်သူမှတော့ငပေါ squad ကိုတွားပြီးတော့ကျွန်တော်တို့ white တစ်ထောင်လုံးနဲ့တွားပြီးတော့ RU ကိုတွားကန်းလိုက်ရင်ဘလို့ RU ကလက်ခံပါလဲမဟုတ်လားဒီ OC Mi Pro အတင်းလေးတွေ squad လေးတွေအနေနဲ့tournament room ကိုမုံတွန်းစီရနေပြီးတော့ကိုယ်တိုင်ရှောက်လို့ရတဲ့နီးတော့ရှိရယ်ကိုယ်တိုင်ထောင်လို့ရအောင်ရှောက်လို့ရတဲ့နီးတော့ရှိရယ်ဗျာအဲ့ဒါဘယ်လိုလဲဆိုတော့ Brodo Squad ကဗျာမုံတွန်းကနေ official ချပေးတာရဲ့ဒီပြိုင်ပွဲကိုဝင်ဆော့ရုံနဲ့ရပြီအဲ့ဒီပြိုင်ပွဲဝင်ဆော့ဖို့အတွက်ဒီ entrance ကိုအောင်ဝါရုံနဲ့ရပြီဥပမာ BTK ဗျာ BTK ကိုကြည့် squad တစ်ခုအနေနဲ့ organization အကြီးကြီးကိုရိုက်ပြီးတော့ unfold သွားရတာမျိုးတွေ MSC သွားရတာမျိုးတွေ MBA ဝင်ဆော့နိုင်တာမျိုးတွေဒီလိုမျိုးတွေစွမ်းဆောင်နိုင်တော့ရတာပေါ့ဗျာဒီထပ်ပေါ်သိချင်ဆရာကြီးရဲ့ live မှာတွေ့ကြည့်လို့ရပါတယ်အခုမွန်တွန်းကနေပြီးတော့ Nathan Collada skin ကိုထုတ်ထားပါတယ်ကျွန်တော်လိုမျိုးမဝင်နိုင်ပဲနဲ့ငေးကြည့်ရတဲ့အများကြီးရှိမယ်လို့လည်းထင်ပါတယ်ကျွန်တော်ဒီမောင်ကို9နှစ်လောက်ငေးကြည့်ပြီးတော့အဆုံးမှမရခဲ့တဲ့လိုမျိုးပဲဒီ Nathan Collada skin ကလည်း scale effect တွေဘလောက်လှလဘလောက်ပဲလန်လန်ဒီမလိုပဲနောက်ဆုံးမှဆိုရင်တော့ထွက်သွားမှာပါကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့သူတွေတယောက်ချင်းစီတိုင်းအောင်ကျေးဇူးများတင်ပါတယ်ဘိုင်ဘိုင်